ဆိုတာချင်းရှင်ပြောင်းလို့တော့မရရရှင်ပွဲတော့မြောင်တုံး ကိုရီးယားစကားကောင်းကောင်းမတတ်သေးတဲ့မြန်မာရှင်ပြောင်းလို့ဒီမှာဒါရိုက်တာတူကဖန်တီးထားတဲ့ရုပ်ရှင်ကားပြီးပရိသတ်အားပေးခြင်းကိုအထူးခံနေရကြောင်းပရိသတ်များအတွက်အင်္ဂလိပ်မြန်မာကိုရီးယားသုံးပါးပြင်စာတမ်းထိုးထားတဲ့အားလုံးနားလည်ခံစားနိုင်တဲ့စကားကောင်းဖြစ်ကြည့်ဦးခင်နေရကြောင်းလည်းသိရပါတယ်ဂျုံဝါချေသောနောမချူဝါစီယခုနှစ်ရှင်ပြောင်းလို့ဒီမှာရှင်ပွဲတော်ကိုဇူလိုင်လ26ရက်နေ့မှာဂ